ာမတိနိုင်တဲ့နေရာမှာအဖေသိတာပန်အိမ်လေးတစ်လုံးနဲ့ငါစက်တာသူလားတစခွန်အမြနဲ့နောင်မြောင်ရှာပန်းနဲ့တနေတော့တွေ့ရမှာတိတ်တစ်ခုကိုပွေးကမဆုံးလာတတ်မှာအိမ်မတစ်ခုကိုပိုင်ကပန်အိမ်လေးတစ်လုံးနဲ့ငါစက်တာသူလားတစခွန်အမြနဲ့နောင်မြောင်ရှာပန်း